ဟယ်လိုအားလုံးပဲခရစ်တော်၌မင်္ဂလာမနက်ခင်းလေးပါဒီကနေ့ဟာဆိုလို့ရှိရင်2024ခုနှစ်5လပိုင်း3ရက်နေ့မနက်စောစောအချိန်ပဲဖြစ်ပါတယ်ဘာလို့လို့နဲ့4လပိုင်းပြီးလို့5လပိုင်းထဲရောက်လာပြန်ပြီအချိန်နာရီတွေကမြန်ဆန်လွန်းနေပါတယ်ဒါပေမဲ့ကျေးဇူးတော်ကြောင့်တလပြီးတလကြော်လွန်ဖြတ်တန်းခွင့်ရပါတယ်တလပြီးတလပို့ဆောင်တဲ့ထိုဘုရားသခင်နာမတော်၍ဘုန်းကြီးပါစေအာမင်ဆိုတော့လှဆင်လှတိုင်းရဲ့ပထမဦးဆုံးမနက်စောစောနေ့မှာအားလုံးအတွက်ဆုတောင်းပေးနေကြဖြစ်ပါတယ်။ဆရာတို့နေ့စဉ်မနက်နှုတ်ဘက်တော်ကိုနားထောင်နေတဲ့သူတွေဆိုလို့ရှင်တော့เนาะတနေ့နှစ်နှစ်ဘယ်နှစ်နှစ်နားထောင်လာလဲတော့မသိဘူးเนาะ။အာဆရာတို့ခေါ်နေတာတော့နှစ်ပေါင်းအများကြီးရှိပြီ။ဆိုတော့အဲ့လိုနှစ်ပေါင်းအများကြီးထဲမှာလှဆင်လှတိုင်းရဲ့တလရဲ့ပထမဦးဆုံးနေ့မနက်စောစောမှာဆုတောင်းပေးနေကြဖြစ်တယ်ဆိုတာအားလုံးနားလေသဘောပေါက်ပြီးဖြစ်မှာပါ။ဆိုတော့ဒီနေ့မနက်မှာလည်းပြီးခဲ့တဲ့၄လပိုင်းအတွက်ကြီးစိုးတော့ချီးမွမ်းမယ်အပြည့်ဝင်ချမယ်ပြီးတော့အခုဝင်စားတဲ့၅လပိုင်းကိုအတူတူကစကတ်စုတောင်းမှကောင်းကြီးတောင်းခံမှဖြစ်ပါတယ်ဆိုတော့စုမတောင်းခင်မှာကျင်းစာတစ်ချက်ဖတ်မယ်နော်38ခုမြောက်တော့စာလံအပိုင်ငယ်9နဲ့6ဖြစ်ပါတယ်ကျွန်တော်ဖတ်ပြပါမယ်ကို့အမှုရာကိုထာဝရဖျားနိုင်အလောကိုတော်ကိုကူစားလောဒူးပြုလင်စည်ရင်တော်မူမီတင်းဤဖြောင်းမှတ်ခြင်းအကြောင်းကိုအလင်းကဲတို့၎င်းတရားသဖြင့်ပြုခြင်းအရာကိုမွန်းတဲ့ရောင်ချီကဲ့သို့လကောင်းပေါ်ပြတော်မူမည်ဒီကျမ်းချက်ကကျွန်တော်တို့ခရိယံယုံကြည်သူတိုင်းလိုလိုအလွတ်ရနေတဲ့ကျမ်းချက်ဖြစ်ပါတယ်ဒါပေမဲ့ပြဿနာကကျွန်တော်တို့ဒီကျမ်းချက်ကိုမေ့မေ့နေတယ်အလွတ်ရပေမဲ့မေ့မေ့နေတယ်ဘာလို့လဲဆိုတော့အမှုရောက်တဲ့ကာလမှာဆုတောင်းရမယ်ဆိုတာတိပေမဲ့လည်းဆုတောင်းဖို့မေ့နေတယ်ဒါကြောင့်ကျွန်တော်ဒီကျမ်းချက်အဖြစ်အားလုံးကိုပြန်လဲခွန်အားပေးချင်တယ်ဘာကြုံနေရလဲအမှုကိစ္စရောက်နေရလားအမှုကိစ္စဆိုတာတင်အခုကြုံနေတဲ့ပြဿနာပေါင်း16000အားလုံးကိုဆိုလိုတာဖြစ်ပါတယ်။တယောက်နဲ့တယောက်ပြဿနာကြုံတာချင်းအမှုရောက်တဲ့ကာလချင်းမတူဘူးနော်။ဒါပေမဲ့တူညီတာကတော့ဖယားသခင်စီမှာဆုတောင်းရင်ဖယားသခင်ကကယ်မတော်မူမယ်လို့တမာကျမ်းစာထဲမှာအဲ့လိုဖော်ပြတယ်။ကိုယ့်အမှုအရာကိုသာရဖျားမှာအပ်ပါတဲ့။ဆုတောင်းပြီးမှစကတ်ပါဖယားသခင်ကိုခေါ်ပါ။ဖယားသခင်ကြီးခေါ်ရင်ထူးတဲ့ဖယားဖြစ်တဲ့စိတ်နှလုံးအလိုပြည့်စုံရတဲ့အခွင့်ကိုဖယားသခင်ပေးမယ်တဲ့။တင်ထင်ထားတဲ့ရလက်တင်လိုချင်တဲ့ရလက်တင်ဖြစ်စေချင်တဲ့အရာကိုဖယားသခင်ကအံ့ဩပွေဖြစ်စေမယ်လို့ကျမ်းစာထဲမှာပြောတယ်။ဒါကြောင့်ကျွန်တော်တို့စုမတောင်းခင်မှာယုံကြည်ခြင်းရှိပါ။ဖယားစကားကိုဂတိတော်ပေါ်မှာသင်ရဲ့ယုံကြည်ခြင်းဒီအမိတကယ်ပြုပါ။ဖယားသခင်ကိုစိတ်ချလက်ချနဲ့စက္ကတ်တော်ပါလို့ခွန်အားပေးခြင်းနဲ့။ဒါဆိုလို့ရှင်အားလုံး ready ဖြစ်ပြီလို့ယုံကြည်ပါတယ်။တမာကျမ်းစာအားဖြစ်ပေါ့နော်။အတူတူကစုတောင်းရအောင်။ကောင်းကင်ဘိုးချေထာဝရမြတ်စွာဘုရားကျေးဇူးတင်နေဒီကနေ့ဟာဆိုလို့ရှိရင်2024ခုနှစ်9လပိုင်းတရနေ့မနက်စောစောအချိန်ဖြစ်ပါတယ်ကျေးဇူးတော်ချီးမွမ်းပါတယ်ကိုတော်လေးလပိုင်းကိုကြော်လွန်ပြီးတော့မှ9လပိုင်းတရနေ့မနက်စောစောအထိအသက်ရှင်ခွင့်ရတယ်အိုးအသက်ရှင်ခွင့်ရတာကဘုရားသခင်ရဲ့မဟာကျေးဇူးတော်ဖြစ်တဲ့ဟာလေလုယာကျေးဇူးတော်ကြောင့်လေးလပိုင်းတရနေ့ကနေကုံလွန်တဲ့အထိကိုတော်ဖျားပို့ဆောင်တယ်ကိုတော်လေးလပိုင်းမှာကျွန်တော်တို့ဖျားခဲ့မယ်နေကောင်းခဲ့မယ်ပျော်ခဲ့မယ်မျက်ရည်ချခဲ့မယ်ဝမ်းနည်းခဲ့မယ်နေကောင်းခဲ့မယ်ဘလို့ပင်ဖြစ်ပါစေကြော်လွန်သွားခဲ့ပြီလေးလပိုင်းတလလုံးပို့ဆောင်ပေးတဲ့ဖယားသခင်ဂျေဇူးတော်ချီးမွမ်းပါတယ်ဟာလေလုယာကိုရောဖယားလေးလပိုင်းမှာကျွန်တော်တို့ဝန်ခံစရာတွေရှိပါတယ်ဟုတ်ပါတယ်ကိုရောလေးလပိုင်းမှာကျွန်တော်တို့အားနေပြီးမှအပြစ်လုပ်ခဲ့တဲ့ຢာတွေရှိတယ်ကိုယ်တော်ကျွန်တော်တို့တီလဲနဲ့မာခဲ့တဲ့ຢာရှိတယ်မတိပဲနဲ့မာခဲ့တဲ့ຢာရှိတယ်အိုးလူကိုပြစ်မာဖယားကိုပြစ်မာအိုးကိုပြစ်မာအသင်းတော်ကိုပြစ်မာပြစ်မာတဲ့အရာများအားလုံးရှိအများကြီးရှိတယ်အများကြီးရှိတယ်ဗဇက်ကနေပြောမာတဲ့အရာမျက်စိကနေကြည်မာတဲ့အရာနှုတ်ရှာဗဇက်နဲ့ပြောမာတဲ့အရာအုံနောက်နဲ့စဉ်းစားမာတဲ့အရာနှလုံးသားနဲ့ကြံစီမာတဲ့အရာခြေထောက်နဲ့တွားမာတဲ့အရာလက်နဲ့လှုပ်မာတဲ့အရာအိုးနားနဲ့နားထောင်မာတဲ့အရာအိုးမားတဲ့အရာကျွန်တော်ခြေမျက်စိကနေခေါင်းထိအများကြီးရှိပါတယ်အားနေခဲ့ပါတယ်ကိုတော့ကျွန်တော်ရဲ့အားနေချက်ကိုဝန်ချပါတယ်တောင်းပန်ပါတယ်အခုနားထောင်နေတဲ့သူတွေစိတ်နှလုံးသားနဲ့ဆုတောင်းခံချက်ကိုနားထောင်နေတဲ့သူတွေကိုစားလဲအပြည့်ဝန်ချဆုတောင်းပါတယ်ကျွန်တော်တို့အပြည့်များအားလုံးကိုခွင့်လွတ်ပေးသနာတော်မူပါကိုတော်ဂျေဇုတော်ချီးမွမ်းပါတယ်ကိုတော်အပြည့်များကိုဝန်ချတောင်းပန်တဲ့ခါမှာနောင်တရတဲ့ခါမှာဘုရားသခင်ဒီခွင့်လွတ်လိုက်မယ်လို့တမာကျမ်းစာထဲမှာဖော်ပြထားတဲ့အတွက်ဂျေဇုတင်တယ်အပြစ်များကိုခွင့်လွတ်ပြီလို့ကျွန်တော်တို့ယုံကြည်ပါတယ်ဝန်ခံပါတယ်ကြွေးကြော်ပါတယ်ဟာလေလုယာဆက်လက်ပြီးတော့မှကိုတော်9လပိုင်းတလလုံးအတွက်ကိုတော်လက်တော်ထဲအနံပါတယ်ဒီကနေ့ဟာ9လပိုင်းရဲ့ဝင်စားတဲ့ပထမနေ့မနက်စောစောအချိန်ဖြစ်တယ်ဒါကြောင့်ဒီ9လပိုင်းတလလုံးကိုကိုတော်လက်တော်ထဲအနံပါတယ်အစာပြူတဲ့ကနေအဆုံးတိုင်အောင်ပြင်ဆင်ပေးတော်မူပါအကောင်းဆုံးပို့ဆောင်ပေးတော်မူပါ
Lila Baima Chenoru Matata did an Ayogamia along Nala Baima Tata Bilo Yeshunawa Abi Wan Kan Jijo Bare. Hallelujah. Lila Baima Mapipia did a Pietana along along the Nala Baima Akono Asimbi Bilo Yeshunawa Abi Wan Kan Bare. Hallelujah. Lila by my general, my pipia de piatana, Lila by my general, Payasaga, Nama Tonke, aya, Mapilu nine day, aya, Payano Cupato, attach machine care, aya, alo alo di Nala by my general, the king is crypto, ya, Nama Romia, api, ago, biroma, a gongs of shout land name, lo, won't come by, gadibu by, Jijo by, hallelujah. Jizuro go no bongo chiman bare Nala bindi chanone chano mitasu along jama roll up de lu one cane. Hallelujah. Nala bindi chanone chano mitasu along along di. Ta yi gongji, a satons, a sachos, a sataya, kanzaya roll up de lu. Ye shunama up you one can bare. Hallelujah. Nala bindi, nukopato go nata vima attention roll up de. Nala bindi, nukopato go ta yi one can be doma. Ewingly tawi lo do lape de, Nala bindi paya muromia ma tawi pilu do lape de lo ye shunawa abi won can bare. Hallelujah, Jesus go no pangu chiman bare. Kuro, Nala by ma chayam and muinishin ile shibare. General Matiba, do me kuro pia tide, throw name uletide. Nala by ma chayam and muinishin alongo ye shunawa abi kaunji bare. Muinigan is sunny yachi down, jemma bazi, chenda bazi, tawi payata yan attention be getting chin, the meetasu long yaja bazi. Hallelujah. Celebidoma curo, nama champion, to suit down be body. Say, oh, my nini, a man nini, poglica, see camera, be piani, piani, lelio, need a luna shimia, along curo, tata queen piba. Young chin, suit down can check go curo, not on letter, and Nayoga miago, be sharp, idomova, hallelujah. Landlue nido to mea. I need a rotumia le curopia, tuma be le con ayashi zirombuba. Nala by talalum little piao le ro lapis zirombuba. Hallelujah. Celebidoma curo. A cuchano suit down a camale. Suit down tango not on your tito, you so must suit down needed to the shikoshime, genomativo curopia tide. Curotru name le curotide. Three suit down the alo curo chabilo yungi bari. Three suit down tango curo nanyan pile. Curo trugo. A gongzong po sang bido mu ba, Jesus go no bangu chiman ba de, jano Myanmar nang en do ji tue le su taong ne, go lo a gongzong bian sen bi ba, Myanmar nang en do ji yi chen ta ya pun piu lo nang en pi si ba, si bi do ka de miya, o si tai ni de ni ya miya, go lo kwe ka sao ma ba, a gongzong bi le zi le, nao song lo ka la ni la vi su ra wu le, jano ta ma da di ne, a ta shin zi do mu ba, lo ka en di jano en mo ho bu, gong ke ma jano ta ye cha en bian ya me su ra, jano yong ji tu dang go lo no so bi do mu ba, Jesus go no bongo chiman bari kuro, nala bain, sade dini patama ye menes so so gani la gong leti kuro, posa gongji bido muba, kuro, gongji yala de kamale kuro, gongzo piele sekata do tadmia pisi ba mi chong, along songo seka ene sutan gongji tang kane kama, gede banshin ye shukadon amaro mi apia sutan jabari papaya. Amen.